Hello, hello, hello. Bobby Pyonn vlog ka ni pyan lai chu lai ba khu ro US ko pyan ba do me. Ija khaw ma ro Myanmar ni Thai, Thai ni pi yo Japan, Japan ni pi yo US ko taw ma phit par de. ဆိုရင်တော့ဒါထိုင်းနေစိတ်ထဲမှာပေါ့နော်အဲစားဖို့အတွက်ဆိုင်နေလိုက်ကြည့်နေဖြစ်ပါတယ်အဲခုဆိုလို့ရှင်တော့ဒါကခဏနားနေတာဖြစ်ပါတယ်အဲဖုန်းလေးအတွင်းနေပြီးတော့လေစိတ်လေငါကိုနိုင်မှာဆိုတော့ကအဲကြိုက်ပါလို့ဒီထဲမှာကြိုက်နေရာမှာဖြစ်ပါတယ်ဆိုရင်တော့ဒါကိုကြောက်တဲ့စားမှာဖြစ်ပါတယ် Now, got new engine, if you live the Bojalo, the Piet, pay me about it. Couldn't I jump on a fair jump over you a tiny nigger about it? So, you say, no, mom, don't deal. Young Jajanet, who don't like the life, who not like in the lane, shut one in the lane. I met a cool old date near the other thing out to have you. I'm not going to come. นำเมลีลาร์กูสวยเนาะโกทูญี่ปุ่นมาญี่ปุ่นโตตั้วนี่บาบีเค้าเนี่ยถ้าสวยเนาะพี่บังกอกมิวรอเนี่ยอลาเว้ยဖြစ်ပါတယ်ဒါတော့၄စိတ်ပါဟိုလေးပေါ်มาจุ้ยတယ်စားစားပြီးပါတယ် ဆိုရင်တော့အဲဂျပန်မှာတော့တိုကျိုရဲ့ဟန်နီဒါလေးစီကိုရရှိခဲ့ရရှိလို့လာပါပြီရှင်အမ်ခုတော့ဟိုအချိန်ကြီးရနေမသိရသေးတဲ့အတွက်ကြောင့်မလို့ခဏအမ်လေးစီထဲမှာနည်းနည်းရှောက်ပစ်ကြည့်ဖို့စီစဉ်ထားပါတယ်အဲ့တော့ဘိုင်ဘိုင်ရှောက်ပါကြမယ်ပြန်ရမှာပတ်စံထုတ်ပြီးပါမေ့ပါတယ်ဗီဒီယိုလေးရိုက်ပြီးပို့နည်းပြီး ဆိုရင်ရောက်လို့လားရောက်လို့လားမသိအမ်ဆိုင်နီကကင်မရာဒီဘက်လက်ပြီးပြောပါတော့ဆိုင်နီကပိတ်ထားအဲ့ဗာလက်ပြီးဆိုင်နီကပိတ်ထားတယ်အဲ့တော့ဘယ်နာပဲသွားမှာလဲမသိအဲ့တော့ငါလည်းလိုက်ရှာလိုက်ပါဦးမယ်သွားဖို့နေရာနေဒီဘူးအဲ့အိမ်မှာလေးစိတ်မှာစားစရာတွေရောင်းတာတွေကတော့အများကြီးပါပဲသို့တော့ PC啊，对呀嘛，免费的，就这样子咯。我那时候嘛，那么看咱那个咯，一点嘛，我这边。啥叫嘛？那时候呢，Final Destination 去的，美国，到吧，比怎么样？当然，你莫念你咋吧，怎么样？那我看太衰吧嘞。 နောက်ဆုံးတော့အမေရိကကိုရောက်ရှိလို့လာပါပြီ။ယေး။အေးကိုဆောင်းယူနေပါတယ်။တဲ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 ။အေးကိုအေးကိုတပူပြမယ်နေရာမဝေးပါဘူး။ဒါပေမဲ့ရှော့ကရှိပြီးတော့ချောက်ချုပ်ပြီးပြီးကတွန်းလဲရောက်ယူလာလိုက်ပါတယ်။လိုရမယ်ရပါ။ဆိုလို့ရှိရင်တော့ဝါရှင်တန်ဒီစီကတော့မရှိသေး။အဲလေးစိတ်ကိုရောက်ပါပြီ။အဲရောက်ပြီးတော့အခုတော့ဘာလို့ နောက်ထပ်လေငါဘာစုံလေငါလေးနိုင်ငါနိုင်လောက်မှဆိုတော့ခုနားနေပါလေကိုတိအလုံးမဲပြင်ပြန်တွေ့ကြရမယ်တက်တာခဏလောက်မိန်လာမယ်ညရရတော့လာတယ်ဖြူတော့မိုင်းနေမြန်တာကားကချင်းချူခွာတော့ဒါကိတ်စီကတော့အပြုံးရဲ့ကိတ်ကကိတ်စီတော့ယထာစီပြီးသွားမှာဖြစ်ပါတယ် Hello.
ဆိုရင်တော့ပြင်ဗီဒီယိုရဲ့တပွဲကျော်လောက်ရောက်နေပြီဖြစ်တာမို့လို့ခေါင်းမူနေပြီဆိုလို့ရှိရင်တော့တောင်းပန်ပါတယ်လို့ပြီးတော့မှာပါလို့ဟိဟိ ဒါရောနောက်ဆုံးပေါ်စုံမျိုးကိုသွားနေရပြီဖြစ်ပါတယ်ခုဆိုရင်တော့ရောက်ရှိလိုလာခဲ့ပါပြီပေါ်စုံမှာတော့ညရောက်သွားပါတယ်ဘာလို့လဲဆိုတော့လေးရင်ဒီလေးဖြစ်လို့ပါဟာယောပါပြီယောပါပြီယောပါပြီယောက်ရှိလိုလာခဲ့ပါပြီခုဖလော့လေးရဲ့တလောက်ပါပဲနောက်ကြရရှင်နယူးယောက်ကိုသွားပါမယ်ဘိုင်ဘိုင်